Oh, più aimone, diciamo più aimone, no? ဒီတိုင်းအဲဘာလို့ဆိုညောအရင်ဆုံးကကိုယ်နဲ့လိုက်မဲ့ ကျေးဇူးတော်ဗျာအရင်ကြောက်ပါတယ်အဲ့လိုအမေအတင်းဆိုပိုင်းတော့ဆိုရမှာပေါ့အဆိုဖို့ကြောက်တာဟိုကိုယ့်ကိုတည်မှာတကယ်ချင်းနဲ့ကြတာတီဗီဆိုရင်လည်းဘာမှမဖြစ်ဘူးတကယ်လို့ကြတီဗီသွားလဲဆိုရတာဘာမှမဖြစ်ဘူးတခြားနေရာမှာဆိုရမယ်လူတွေအတွက်ဆိုရမယ်ဆိုရင်ညအဆင်မပြေတော့အဲ့လိုမျိုးကိုယ့်ကိုခဏမငြိမ်ဖြစ်တယ်လို့မျိုးအဲ့လိုမျိုးထဲမှာဖြစ်တာပြိုင်ပွဲတော့လည်းအတိုင်းပဲ
ဖြစ်နေမှာမသိဘူးတကယ်တမ်းဘိုက်ကတကယ်ဖြစ်နေတယ်မဟုတ်ဘူးအဲ့လိုမျိုးအဲ့လိုလည်းမပြောဘူးနုံနုံချင်းနေအဲ့လိုမျိုးပြိုင်ပွဲရတောင်းဆိုရင်လည်းအဲ့လိုမျိုးဖြစ်တာပေါ့stage ကိုကြောက်တယ်လူကိုပုံမှန်မကြောက်ပေမဲ့တချင်းဆိုဖို့အတွက်ကြောက်ကြောက်ဘာကြီးဆိုမချားလေမူတော့ yeah better know you ငုံငုံတွေစုပ်ွက်ရစီပြပြကအောင်မောကြောင့်ပြဒီဟာတော့တ냐ကြုံပြီးစိတ်မလို့ရှာပြန်မွဲတော့ကတော့စိတ်မလို့ရှာဒါကအရင်မစိုးဘောနော်ညောကကောင်းကောင်းမစိုးတက်ပေမဲ့လည်းလူတွေကလည်းအဖြစ်လည်းထိတ်မပြောကြဘူးတည်ရမှာဆိုတော့အကောင်လုံးကျေးဇူးတင်ပါတယ်လို့အဲ့လိုအားပေးတဲ့လူတွေရှိလို့ညောကအဆိုးတော့အနေနဲ့မရှောင်လန်းကြမအောင်မရှောင်လန်းနိုင်မှုလို့ထင်တယ်အပျော်ကော့ကိုစိတ်ပိုင်ပါလို့တချင်ထလုံးရင်လုံးမပေါ့နော်ဒါနဲ့အသက်မွေးဝမ်းကြောင်းရှာပြောမှန်းလားအတက်မွေးဝမ်းကြောင်းရှာမယ်ဆိုရင်အဲ့အကုန်မွေးဝါးတယ်ဟောဒါနဲ့လှုပ်ရှားမယ်ဆိုမတော်နေဘူးပြောချင်တာအဲ့လိုထူးချွန်တယ်လို့မဟုတ်တော့ဟိုအဓိကတခြားရဲကွေးပိုင်ညာနည်းနည်းပို့ပြီးတော့အာတန်လာတယ်ခံစားရတယ်အဲ့ဟာလေးနည်းနည်းပို့လို့ချင်တယ်ဒီတချင်းဂီတပိုင်ကကြာတိုင်းအဆိုပြောပေါ့စိတ်ပိုင်ပါလို့ထားထားလုံးရင်လုံးဟောညောအဲ့ဘက်ကိုကြာအဲ့လိုစိတ်ထဲမှာအရင်မကြောက်ဘူးဟိုလှုပ်ရဲပေါ့နော်မရှက်တဲ့ကင်မရာလည်းမကြောက်ဘူးကိုယ်လည်းလှုပ်ဖြစ်လာတော့အဲဟောင်းနည်းပေါ့စိတ်ထဲမှာအာတန်လာတော့ဒါမှမဟုတ်အဲ့လိုညောဘယ်သူမှလည်းခက်စင်လည်းမခုံဘူးဘယ်သူမှအခွင့်အရေးပေးရမှရှိတော့အခွင့်အရေးမပေးသေးရတော့တယုံမဆောင်ပြည့်ဘူးပေါ့နော်အခုချိန်နေညော MTV ရိုက်လိုက်ပါတယ်အဲဟာပါပဲရွှေနန်းတော်အတွက်အတူလေးတွေဇလန်းတူလေးတွေအဲ့လိုမျိုးရိုက်တာရှင်တောဆက်ဟာလေးတခုရှင်တင်ပြီးပြီလားမသိဘူးတင်ရတယ်လားမသိဘူးမတင်ရသေး Okay အဲ့ဟာလေးတင်မို့ရှိပါတယ်အဲ့ဟာလေးကိုလည်းအပေးကြပါညောကတ်စင်ဝင်ခွင့်ပေးမှဆိုရင်သွားစူးစမ်းကြည့်မှာပါဒါပေမဲ့ဘယ်သူမှဘာမှမပြောဘူးဘာမှလည်းမရိုက်ချင်ကြအောင်ဖြစ်မှာလေညောလည်းဒီအားလုံးနေရလို့စိတ်မညစ်နေဘူးပေါ့နော်အဲ့ဒီတချင်းဆိုရတော့မယ်ဆိုရင်ကြိုပြီးစိတ်ညစ်တာလေဟိုဟာကြတဲ့အတိုင်းရည်လဲရည်ကြရရိုက်ခွေးဖွဲ့ရတဲ့ဆိုလည်းရေးလာဝါလာနဲ့ပျော်ဖို့ကောင်းတယ်ပေါ့နော်ပြီးတော့မကြောက်ဘူးဒီတိုင်းပုံမှန်နေရတယ်လို့ပဲဒီရမှာအဲ့ဒါကြောင့်ပို့ပြီးတော့ဝမ်းနာပါလို့ခံစားတယ်။ဘာမှပြိုင်မွေးတော့အထောက်မပြိုင်နေတော့ဒီတိုင်းဘာလို့ဆိုညောအရင်ဆုံးကတော့ကိုနဲ့လိုက်မဲ့ character မျိုးတယောက်ဆောင်ဘူးကျင်နေပေါ့နော်။ဘာလို့အဆဆိုတော့ပြီးတော့မှဆရာကြီးလိုဖြစ်လာရင်ညောကအတော်ဆုံးမျိုးဖြစ်လာပြီဆိုရင်ညောဘယ် character မဆိုဟိုဝင်အောင်လုံနိုင်ရမယ်ပေါ့နော်။အဲ့ဟာတော့နောက်တစ်ဆင့်ပေါ့။လောလောဆယ်မှာကိုကကိုနဲ့လိုက်တဲ့ဟာလေးအရင်ဆုံး casting ဝင်ကြည့်ကျင်တယ်အဲ့တော့ဘုံကလုံးဆရာလည်းမရှိနေဘူးပေါ့တည်မှာအဲ့လိုနည်းနည်းလေပြီးတော့လေတချင်းဆိုတော့ဝါနာပါတယ်ပေါ့ဒီလောက်ကြီးကြီးဝါမယ်လို့လည်းမထင်ဘူးပြီးတော့ကိုအခြေအနေကိုသိနေတာလေညောကဒါတွေပျော်ဖို့ပါတယ်အဲ့လိုကိုအခြေအနေကိုသိနေတာပေါ့တကယ်လည်းသိသွားပါတယ်ညောကအခြေအနေကမကောင်းပါဘူးမဟုတ်ဟာပရိသတ်ပြောရမပြောရနဲ့မဆိုင်ဘူးပေါ့နော်ညောကအဲ့လိုမျိုးဒီပညာကို respect ထားတဲ့အနေနဲ့ကိုတကယ်မတက်နေပဲနဲ့ဟိုလူတွေလက်ခံတရွေ့လုံးချင်တယ်လုံးမယ်ဆိုပြီးတော့မဖြစ်ချင်တော့ပေးရမှာကိုတကယ်ကောင်းမှကျွမ်းကျင်မှသာလုံးချင်တာရုပ်ရှင်ကပြင်ပြန်ရိုက်ရရတချင်းဆိုရင်လည်းအဲကြောင့် record လုပ်ရင်ကိစ္စမရှိဘူးအားတည်ရမှာတချင်းသွေးတဲ့အချိန်တုန်းကပြင်ပြန်စိတ်တိုင်းကြောင့်ပြင်ပြန်လုပ်ရင်အဲ့လိုမျိုး live ကြအဆင်မပြေဘူးကိုကိုအားမရအောင်ပြင်ရမှာအဲဟာပါပဲဟုတ်အဲကြောင့်ညောဟိုစိတ်ပါတဲ့အချိန်ညရင်အဲ့လိုမျိုးတချင်းလေးလောက်ပါမယ်လို့ဟိုတကယ်တမ်းလောက်ထားတဲ့တချင်းတွေလည်းရှိတယ်အဲ့မထုတ်ရသေးရအဲ့လိုမျိုးဟာရှိရပေါ့
အချိန်လည်းမရှိဘူးဖြစ်နေတော့ညောအကို fast shot နဲ့ထုတ်ထားတဲ့ခြင်းတော်တော်ကြာနေပြီနှစ်နဲ့သုံးနှစ်တော့ရှိနေပြီအဲ့ဟာဒီထုတ်ချင်လို့လေဟိုဟာတခါလေ music video လေးရိုက်ပြီးတော့ထုတ်မယ်ဆိုပြီးတော့စဉ်းစားတာနှစ်အောင်လုံးမအားသေးဘူးအဲ့လိုမျိုးဖြစ်နေတယ်အဲ့လိုကြီးယုံကြည်ချက်ရတော့မဟုတ်ဒီတိုင်းဟိုညောဘာမှ professional လည်းမဟုတ်ဘာမှလည်းမလေ့လာတာဟုတ်ဒါပေမဲ့ညောအားသာချက်ကအဲ့လိုမကြောက်တတ်ဘူးမချက်တတ်ဘူးအဲ့ဟာနဲ့ပဲအခုလည်းအဲ့ဟာနဲ့ပဲလှုပ်ရှားနေတာဘာမှလည်းမဟုတ်ဘူးအာညောလိုက်လူကျန်လိုမျိုးဟာဆိုအဆင်ပြေမှာဒါပေမဲ့ရွှေနန်းတော့မှာအဲ့လိုမျိုးဟာလည်းမလုပ်အောင်တင်တော့အာဒီရွှေနန်းတော့အတွက်တောဆက်အဲ့လိုဟိုဟာရွာမိမ့်မိုင်ဘောနော်အဲ့လိုမျိုးဟာလို့တော့လည်းတန်တဲ့ဟာရဲ့အဆင်ပြေရဲ့ဒီတိုင်းအဲ့လိုရှင်တို့ကြုတ်တို့ပြောရတာဟာလေအေတို့တော်တို့အဲ့လိုဟာနည်းနည်းခက်တယ်ဘောနော်ထင်တယ်လောက်မလဲဘောဟိုဟာအဲ့တော့အကုန်လုံးလည်းဒီဟာကိုအရင်ကျွမ်းကျင်တဲ့သူတွေအကုန်လုံးနေစားပါတယ်ညောကိုယ်အရင်တော်တယ်ဆိုပြီးထင်တာမဟုတ်ဘူးဒီတိုင်းစူးစားခြင်းစိတ်ရှိတယ်ပေါ့နော်အဲ့လိုပြောခြင်းတော့အာ pride တော့အဓိကညောကိုယ်တိုင်းမသွားအဲ့လိုလမ်းကြောင်းတွေပါဆိုသွားပြတာကြာပြီပေါ့နော်ညောကတင်းရနေပြီးတော့မှအာဒီမှာအလုံးမရှိနေပြီးတော့ပြန်တယ်အဓိကတော့ဒီ fun ဘက်လုပ်ပေးရပေါ့နော်ညောကတောင်းကဒီဘက်မှာဒီအလုပ်တင်တဲ့ပတ်စံရှာပြီးတော့အဲ့ဟာကိုပြန်ပြီးတော့ထောက်ပံ့တယ်ညောကလူတွေလည်းရှိရဲ့အဲ့လိုမျိုးသူတို့လည်းကြွေးရတယ်ပေါ့နော်ကားစီဘိုးကလည်းဘယ်တော့မှလည်းပြန်ကြမှာမဟုတ်တော့ဘူးထင်ပါတယ်အဲ့လိုမျိုးဟာတွေဆိုတော့အဓိကကညောကရှာတဲ့ဘက်ကိုရောက်သွားတာပေါ့နော်တကယ်တဲ့တစ်ချိန်ချိန်ညင်ဖြစ်နိုင်ရင်တော့ကိုယ်တိုင်ထထဲဝင်ပြန်လှုပ်ချင်ပါတယ်အာကြီးကြီးကျယ်ကျယ်ဆိုရင်တော့ကိုယ်တိုင်သွားပါတယ်အဲ့လိုဘကိုးရေးပေးတော့ဆိုလည်းသွားတယ်စစ်တွေတော့ဆိုလည်းသွားတယ်အဲ့လိုမျိုးခီးရေးပါတယ်ကြီးကြီးကျယ်ကျယ်သွားရမယ်ဆိုရင်ညောက live ဖြစ်အောင်လုပ်တယ်မအားအောင်လုပ်တယ်ဒါတနေ့တာဟာတွေကြတော့အများနဲ့မရှိဘူးဒီ pride ကြောင့်တစ်ခုတည်းပဲလို့ထင်တယ်အဲ့ဟာပဲအဓိကပဲပြင်မှာညောကအစတော်လည်းမဟုတ်တိုးဆောင်လည်းမဟုတ်မော်တယ်လည်းမဟုတ်အဲ့လိုခေါင်းစဉ်ပြောင်းနေအောင်ပေါ့နော်အဲ့ giant ဟောမှာတကယ်ကိုကိုခေါင်းစဉ်က pride လောက်တဲ့လူဆိုပြီးတော့လူတွေသိကြရတယ်နဲဒါမဲ့အဲ့လိုဒီတိုင်းရိုက်ပွဲတွေထဲမှာအရန်ချစ်တဲ့လူဆိုကိုငိမ့်ညောင်းတကယ်အရန်ချစ်ပါတယ်တကယ်အဲ့လိုသူတွေ့တွေ့ချင်းဆိုရင်ညောကအဲ့လိုအရင်ရင်မခုန်တတ်အောင်ပါပြင်မှာသူတွေ့တွေ့ချင်းနဲ့ရင်မခုန်တခြားမင်းသားရင်နဲ့တွေ့လည်းရင်မခုန်ဒါမဲ့ตัวไอ้หลอไลค์ตะหยอดแท้ลาပြီးတော့ကွာကိုကားကိုမောင်းလာပြီးတော့အဲ့လိုဘာမှလည်းမပေါ့ခြေလည်းမခြေဘူးအဲ့လိုငါပါဆိုပြီးမဖြစ်နေဘူးကွာဒီကကိုငင်းညက်အဲ့လိုအရင်ချစ်ပေါ့ကွာညောရွှေနန်းတော့ဝန်နန်းနေအကုန်လုံးလဲသူ့အရင်ချစ်တယ်ညောမိတ်ကပ်ဆရာရဲ့လည်းအရင်ချစ်တယ်အဲ့လိုကိုငင်းညက်ညောလိုပဲပေါ့နော်တင်မှာကိုကိုမြောက်ကြောက်မြောက်ကြောက်မဖြစ်နေဘူးကွာအဲ့ဟာလေမဟုတ်ကိုငင်းညက်ညောဟိုဟာ music video ကြိုက်တဲ့တဲ့ရွှေနန်းတော့မှလည်းခဏရိုက်ပြအဲ့မှရွှေနန်းတော့ရိုက်ရင်လည်းသိရပေါ့ပြည့်တိုင်းပေါင်းလို့အဆင်ပြေပေါ့နော်တော်သူဟိုရုပ်ကလည်းချောပါတယ်ဒါပေမဲ့အဲ့အဓိကမဟုတ်ညောချစ်တာဒီတိုင်းလူကိုချစ်တာအာညောဒီရိုက်ကွေးမှာဘယ်လိုမျိုး idea ရလာလဲဆိုတော့အာ I want ဟို Bridgerton ဆိုရဲ Netflix show သိကြတာမသိဘူးနော်အဲ့ထဲမှာအဲ့ဟာရဲ့ဆက်ပေါ့နော်ဟို Queen Charlotte ဆိုရဲဟာလေးထွက်တယ်ပေါ့ဇလန်တွဲအဲ့ထဲအဲ့ဟာ1900ကျော်ဝင်းကျင်အောင်ပါဆိုသူဆိုရင်သဘင်အဲ့လိုအကြီးကြီးနေねညီမတို့ကအဲ့လောက်ကြီးပုံကြီးမချဲ့ထားအောင်ပေါ့နော်ဒါပေမဲ့အဲ့လိုသဘင်ကြစ်ထားတဲ့ဟာလေသူကကြောက် African American အဲ့လိုမျိုးပေါ့နည်းနည်းဖြစ်တော့အဲ့လိုမျိုးသူတို့ culture အရအဲ့လိုမျိုးတောက်တာတွေပါဖြစ်တယ်အဲ့ဟာကို inspiration ယူပြီးတော့နည်းနည်းလေးအဲ့လောက်မကြီးပဲနဲ့ပြန်ချုပ်ပြီးတော့လုပ်တဲ့ပုံကအဲ့ဒါကြောင့်ဒီအင်ကြီးတွေကလည်းဒီ1900ကျော်ကဟိုအင်္ဂလန်ဘယင်မတို့ပုံစံအဲ့လိုမျိုးလုပ်တော့ Rosewood ကလည်း light နေရောဒီတည်ရမှာဟိုအရင် Rosewood က modern လည်းမဖြစ်ဘူးပြတူ ballroom ကလည်းအရင်စားရဲ့ဒီဟိုကညောရိုက်တဲ့ထဲမှာဆိုကတဲ့ scene နေလေအဲ့ဟာလေးဆိုရင်အရင်စားရဲ့ကျေးဇူးပါတယ်ဖုံးဝင်နေတာလည်းချက်ဖို့ကောင်းပါတယ်အဲ့လိုမျိုးသူလည်းအရင်ဖော်ပေါ်ရရင်လည်းဒါကိုငင်းညမ်းတော့မှအရင်စကားမပြောဘူးပေါ့နော်ဖုံးဝင်နေတာလည်းအဲ့လိုတငယ်ချင်းလိုပေါင်းရရင်အရင်အဆင်ပြေရဲ့အာဆိုတော့ခုနပြောတဲ့အတိုင်းရိုက်ပွေးဆိုရင်ဘယ်တော့မှဆိုအဲ့လိုအမြန်ရည်နေရပါတော့ဒီမော်ကအဲ့လိုချော်ရည်လည်းရှိရည်လည်းရည်ရည်အဲ့လိုမျိုးပြီးတော့ကိုရိုက်တဲ့သူကအဲ့လိုစကားပြောလို့ရပေါင်းလို့ရဆိုရင်ပို့ပြီးပြောဖို့ကောင်းတယ်ကျင့်တတ်ပါလား